မြန်မာနိုင်ငံဘက်ကနေအိန္ဒိယနိုင်ငံထဲဝင်ရောက်လာတဲ့သူတိုင်းကိုအစိုးရကဇီဝအချက်လက်မှတ်တမ်းတွေကောက်ယူဖို့လုပ်နေတယ်လို့အိန္ဒိယသတင်းစာတွေမှာဖော်ပြထားပါတယ်ဒီလိုအချက်လက်မှတ်တမ်းကောက်ယူမှုကနေနောက်မှာသူတို့ကိုအိန္ဒိယနိုင်ငံသားအဖြစ်ခံယူလို့မရအောင်သတ်မှတ်ထားတဲ့လက်သင့်မခံသူများဇီဝအချက်လက်စာရင်း Negative Biometrics List တွေကိုထည့်သွင်းဖို့ဖြစ်တယ်လို့သိရပါတယ်လက်မခံမဲ့စာရင်းကောက်ယူမှုနဲ့အတူအိန္ဒိယအစိုးရရဲ့အိန္ဒိယမြန်မာနှစ်နိုင်ငံနယ်စပ်တကြားနယ်စပ်စီယိုကာမက်စီမံကိန်းကိုလည်းလက်ဆတ်တော်မှာဖြစ်ပါတယ်မြန်မာနိုင်ငံအတွင်းဖြစ်ပွားနေတဲ့တိုက်ပွဲများကြောင့်အိန္ဒိယနိုင်ငံချန်တဲခရိုင်တို့ဇူလိုင်23ရက်ကထွက်ပြေးတိမ်းရှောင်လာတဲ့စစ်ဘေးရှောင်ပြည်သူ918ဦးအထိရှိလာခဲ့ပြီးအဆိုပါစစ်ဆောင်များမှာကလေးတငယ်301ဦးနဲ့အမျိုးသမီး208ဦးပါဝင်ကြောင်းမဏိပူရပြည်ထရေးဝန်ကြီးဌာနမှသတင်းထုတ်ပြန်ခဲ့ပါတယ်မြန်မာစစ်ဆောင်များဟာအထောက်အထားမဲ့ဝင်ရောက်လာတဲ့သူများဖြစ်တဲ့အတွက်တရားဝင်နေထိုင်ခွင့်မပေးနိုင်ကြောင်းအိန္ဒိယအစိုးရကဇူလိုင်24ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်မြန်မာနိုင်ငံသားများတရားမဝင်ဝင်ရောက်ခြင်းကိုတင်းကျပ်စွာကင်တွယ်တားမြစ်ရန်ရခိုင်ကတည်းကအာတန်နေကြားစောက်တက်ကိုကြိုတင်အသိပေးထားတဲ့အတွက်အခုလိုစစ်ဆောင်900ကျော်ခန့်ကိုဝင်ရောက်ခွင့်ပေးထားခြင်းဟာတရားမဝင်လုပ်ရက်ကိုခွင့်ပြုပေးခြင်းဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားခဲ့ပါတယ်မြန်မာနိုင်ငံဘက်ကနေရောက်ရှိလာတဲ့စစ်ဆောင်900ကိုအိန္ဒိယအစိုးရကနေရက်ပြန်ပို့ဖို့အတွက်အာတန်နေကြားစောက်တက်ကိုဖိအားပေးလျက်ရှိကြောင်းသိရပါတယ်။ပြည်내အစိုးရဟာအထောက်အထားစာရွက်စာတမ်းမပါတဲ့မြန်မာနိုင်ငံသားတွေမဏိပူထဲဝင်မလာနိုင်အောင်နေကြားစောက်တက်ကိုတင်းတင်းကြပ်ကြပ်အမိန်ပေးထားပြီးဒါဟာအိန္ဒိယပြည်ထရေးဝန်ကြီးဌာနရဲ့လှုပ်ထုံးလုံနီးအတိုင်းလှုပ်ဆောင်တာဖြစ်တယ်လို့ဆိုထားပါတယ်။စကိုင်းတိုင်းတမူးခရိုင်အိန္ဒိယမြန်မာချစ်ချည်လမ်းပေါ်မှာရှိတဲ့ခမ်းပတ်မြို့မှာဇူလိုင်23ရက်နေ့ကစပြီးစစ်ကောင်စီတက်နဲ့တမူးပြည်သူကာကွယ်ရေးတပ် PDF တွေတိုက်ပွဲပြင်းထန်နေတာပါတိုက်ပွဲကြောင့်ဒေသခံ2000နီးပါးနီးစပ်ရာကျေးရွာတွေနဲ့အိန္ဒိယဘက်ခြမ်းကိုထွက်ပြေးနေရတာဖြစ်ပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်မှာအိန္ဒိယနိုင်ငံမဏိပူရပြည်နယ်တွေကိုမြန်မာနိုင်ငံသား9000ကျော်နဲ့မီဇိုရန်ပြည်နယ်တွေကိုမြန်မာနိုင်ငံသား3500ကျော်ဝင်ရောက်ခိုးလုံနေကြတာဖြစ်ပါတယ်ဒါအပြင်အိန္ဒိယနိုင်ငံအရှေ့ပိုင်းနေဆက်ချင်းကပ်နေတဲ့မဏိပူပြည်နယ်ထဲမှာလည်းလူမျိုးစုနှစ်စုကြာအဓိကယုံတွေဖြစ်နေတာနှစ်နဲ့ချီနေပြီဖြစ်ပါတယ်အခုလိုတရားမဝင်လာရောက်သူတွေကြောင့်ကြုံလာရတဲ့နိုင်ငံတကာရဲ့တုံ့ပြန်မှုတွေအပြင်လက်ရှိပြည်နယ်တွင်းတရားဥပဒေစိုးမိုးမှုကိုပါရိုက်ခတ်လာတာကြောင့်ဒီကိစ္စကိုဂရုတစိုက်ကင်တွယ်ဖြေရှင်းဖို့လိုအပ်ကြောင်းပြည်နယ်ဝန်ကြီးချုပ်ဗီရန်စင်းဦးဆောင်တဲ့အစိုးရအဖွဲ့ကပြောကြားထားပါတယ်